အိမ်ကမိမ possible လုပ်ရင်နားကြီးပဲမယ်လားတညာလုံးအိဇောတန်ကိုနားထောင်နေတဲ့ဆိုင်ကယ်တွေကဒါအမေရိကန်နိုင်ငံထုတ် Harley Davidson ဆိုင်ကယ်တွေဖြစ်ပါတယ်ဒီဆိုင်ကယ်နှစ်စီးက Harley Davidson Street Rock 950နဲ့900ဆိုင်ကယ်ဖြစ်ပါတယ်ဒီနေ့ဒီဆိုင်ကယ်အကြောင်းတွေပြသွားမှာဖြစ်ပါတယ် Harley Davidson Street Rock 900နဲ့950ဆိုင်ကယ်တွေက heavyweight cruiser ကြီးတွေမစီးနိုင်တဲ့လူပိန်လေးတွေအတွက် entry level cruiser ဖြစ်2014ခုနှစ်မှာစထုတ်ပါတယ်ဒီကဈေးကွက်ဖောက်ချင်တာတော့အိန္ဒိယမှာပေါ့အဲ့ဒါကြောင့်အိန္ဒိယစက်ရုံတွေမှာစီးစိတ်ပိုင်းတွေတက်ဆင်ထုတ်လုပ်ပါတယ်အနည်းတော့ဈေးကွက်မှာဖောက်ပေမဲ့အနည်းတော့က R15 ပဲပိုကြိုက်ကြတာဖြစ်တဲ့အတွက်ရောင်းအားသိမ့်မရှိတော့2020မှာ Street Rock 900နဲ့900ကိုစထုတ်ခြင်းတော့မရှိတော့ပါဘူး Street Rock 900နဲ့900အသစ်ဝယ်ခြင်းရင်2020 model ကဂိတ်ဆုံးဖြစ်ပါတယ် Street 900က 949cc V-twin engine ဖြစ်မယ်900ကတော့ 454cc V-twin engine ဖြစ်ပါတယ်900မြင်းကောင်ကြီးက80ထွက်ရှိမှာဖြစ်ပြီး900ကတော့မြင်းကောင်ကြီး33သာထွက်ရှိမှာဖြစ်ပါတယ် Top speed မှာလည်း900ကတနင်္ဂနွေမိုင်130ဝန်းကျင်900ကမိုင်80ဝန်းကျင်အမြင့်ဆုံးမောင်းနိုင်မှာပါဈေးနှုန်းအဖြစ်အသစ်ရှိအောင်မယ်ဆိုရင်900ကမြန်မာငွေ350ဝန်းကျင်လဲ900က380ဝန်းကျင်ရှိမှာဖြစ်ပါတယ် ဒီဆိုင်ကယ်ကဒါ Street Rock 900ဖြစ်မယ်ဒီဆိုင်ကယ်ကတော့ဒါ Street Rock 950ဖြစ်ပါတယ်ဒါဒီဆိုင်ကယ်နှစ်စီးလုံးကရောင်းမိတ်နေဖြစ်ပါတယ်ဒီဆိုင်ကယ်နှစ်စီးလုံးကိုဒါကွန်မျိုးဝင်းမော်တော်ဆိုင်ကယ် showroom မှာရရှိနိုင်ပါတယ်ကွန်မျိုးဝင်းမော်တော်ဆိုင်ကယ် showroom ကရန်ကုန်မှာဆိုလို့ရှိရင်တော့မော်ဘီမြို့နယ် supply မှတ်တိုင်နဲ့16မှတ်တိုင်ညမှာရှိပြီးတော့မန္တလေးမြို့58လမ်း110အေးကျမှာသိရှိပါတယ်အသေးစိတ်သိရင်ဆက်သွယ်မြင်းမြန်းနေတာရှိလို့ရှိရင်တော့ comment မှာအပြည့်အစုံ link ချပေးထားပါတယ်